ဘုရားတန်အတ္တတရတောတဏ္ဍာဟောမိမိမှာထွက်ပေါ်လာတဲ့အလင်းရောင်လေးနော်ညာညောင်ဖြစ်ပေါ်လာတဲ့ထွက်ပေါ်လာတဲ့အလင်းရောင်လေးကိုတာယာနှစ်သက်နေမယ်ဆိုရင်တဏ္ဍာဟာဂါဟဘယ်လိုမျိုးလဲ၃မျိုးပြန်ပြောပြမယ်ငါရဲ့အယောင်လေးမယ်လို့ဆွဲယူရင်ဘာဂါဟာလဲဒေတိဂါဟ ဒီအယောင်လေးနေနှစ်သက်မြန်လို့ဝေယကောင်းတဲ့အယောင်လေးလေးပါတကားလို့ဆွဲယူရင်မာနကဟ။ဒီအယောင်လေးကိုနှစ်သက်မှုတာယာမှုဖြစ်နေခဲ့မယ်ဆိုလို့ရှိရင်တဏ္ဍာဟာဂါဟဘယ်နှပါလဲ၃ပါ။ပြီးတော့ဩဘာဒမှာဒိဋ္ဌိဂါဟတဏ္ဍာဟဒိဋ္ဌိဂါဟမာနဂါဟတဏ္ဍာဂါဟဆိုပြီးတော့ဆွဲယူမှု၃မျိုးရှိဂါဟကဆွဲယူတာပြောတာနော်။ လက်တစ်ခုကိုလက်တစ်ခုနဲ့ဖန်းဆုပ်ထားတယ်လို့ဒီအလေးအယောင်လေးကိုတဏှာနဲ့ဖန်းဆုပ်ထားတယ်ဒိဋ္ဌိနဲ့ဖန်းဆုပ်ထားတယ်မာနနဲ့ဖန်းဆုပ်ထားတယ်ဒီလိုဆိုလို့ရနော်ဆွဲယူထားတယ်အဲ့ဒီလိုဩဘာဒအလေးအယောင်မှာ၃မျိုးရှိတယ်လို့ပဲဉာဏ်နေတဲ့ဥစ္စာတို့ညာနဆိုကြပါဆိုနော်ဉာဏ်ကတိတ်ထက်လာပြီဆိုလို့ရှိရင်ဒီညာနဲ့ပတ်သက်ပြီးတော့ဆွဲယူမှု၃မျိုးဖြစ်နိုင
ဘာလို့သွားပြီးသွားယူလိုက်တော့ငါပါသွားပြီဘာဆွဲလဲဒိဋ္ဌိဆွဲညာနေကသိတဲ့လည်းကိုသိတယ်မှာဘာဖြစ်လာလဲမနာပညာနေကသိတဲ့လည်းတော့ဖြစ်တယ်ညာလို့ဝေယျညာလေးပဲလို့သွားဆွဲယူလိုက်ရင်မနာဆွဲအဲ့ဒီညာကိုတာယာပြီးနေမယ်ဆိုရင်တဏှာဆွဲဖြစ်အလားတူပဲပီတိတွေဖြစ်လာပြီ ပတ္တိတွေဖြစ်လာပြီပီတိပတ္တိတွေဖြစ်လာတဲ့အချိန်ကမှလည်းဒီပီတိပတ္တိတွေကိုသွားပြီးတော့ဘယ်လိုဖြစ်မလဲငါရဲ့ပီတိငါမှာပီတိတွေဖြစ်လာပြီပတ္တိတွေဖြစ်လာပြီလို့သွားပြီးဆွဲယူလိုက်တော့ဘာဆွဲလဲဒိဋ္ဌိဆွဲနော်ဒီပီတိပတ္တိတွေဟာနှစ်သက်မြတ်လို့ဘုရားပီတိပတ္တိတွေပဲလို့သွားဆွဲယူတော့မနာဆွဲဒီပီတိပတ္တိတွေကိုပဲပြန်ပြီးတာယာနှစ်သက်နေမယ်ဆိုရင် တဏှာကြောင့်ဖြစ်တာဒုက္ခဝိပဿနာဒုက္ခဝိပဿနာဒုက္ခချမ်းသာလေးဆိုတာကခုနကပီတိပတ္တိအကူအညီရရှိနေတဲ့ဒုက္ခပါပီတိတွေကလည်းအာကောင်နေပြီပတ္တိခေါ်တဲ့ကိုယ်စိတ်ငြိမ်းချမ်းမှုတွေကလည်းအာကောင်နေတော့ဒုက္ခချမ်းသာဖို့ချမ်းသာတယ်ဆိုတာဘယ်လိုချမ်းသာတယ်လဲဒီနေရာလေးမှာဝိပဿနာဒုက္ခဒီဝိပဿနာစိတ်ဓာတ်တံပြုတ်တံစေတသိက္ခဒုက္ခ ဝိပဿနာဒုက္ခဝိပဿနာချမ်းသာဝိပဿနာချမ်းသာဆိုတာကရှုနေတဲ့ဝိပဿနာစိတ်နဲ့ရှင်တွဲပြီးဖြစ်ပေါ်လာတဲ့စေတသိက်ကဒုက္ခလေးတစ်ခုပြောတာဒါဖြင့်ဒီစေတသိက်ဒုက္ခကိုအထက်ကရာဆရာတော်ကတသဂိရာတသမိန်သမယေတကလသရီရာအဘိတံတေယမာနအတိပဏိတံဒုက္ခဥပိစ္စတိအဲ့ဒီအချိန်အခါလေးမှာတကောလုံးကိုသွတ်စွစေတဲ့အလွန်မမြတ်တဲ့ချမ်းသာလေးဖြစ်ပေါ်လာတယ်ဆိုပြီးအထက်ကဖွင့်ထား အဲ့ဒီဖွင့်ချက်နဲ့ပတ်သက်ပြီးဒီကဆရာတော်ကနည်းနည်းလေးဆက်ပြီးအဓိပ္ပာယ်ပေါ်အောင်ရှင်းထားတယ်။ယတမတံသမုဒ္ဓိတေဟိအဓိပ္ပဏိတာရူပိဟိသဘောကာယောပရိဖုတောပရိပြုဟိတောစဟောတိ။တတမဟောတံသကလသရီရာအမိတံတယမာနန္တိ။ဘာပြောလဲ။ဒီဝိပဿနာစိတ်ကြောင့်ဖြစ်ပေါ်လာတဲ့အလုံးမမြတ်တဲ့ပဏိတစိဋ္ဌိသယုတ်တိဒီကိုလုံးပြန့်သွား။ ပဏိတစိဋ္ဌိသယုတ်တိကတကောလုံးမတွေ့ထိတဲ့နေရာကြီးလို့မရှိဘူး။ဝမ်းပုံကြီးကိုစီထိလိုက်ရင်စီတွေဟာဝမ်းပုံနဲ့ကိုစင့်ပြီးဝင်သွားတယ်လို့ပဲ။အလုံးမမြတ်တဲ့ပဏိတယုတ်တိဖြစ်တကောလုံးအနံပြတွေ့ထိပြီးပြန့်နှံ့နေတဲ့ယောဂီရဲ့တန်တမ်းမှာဖြစ်လာတယ်။အလုံးမမြတ်တဲ့ချမ်းသာဒုက္ခလေးတွေဖြစ်ပေါ်လာတယ်။ဒီပီတိနဲ့တွဲနေတဲ့ဝေဒနာလေးရှိနော်။ဒီပတ္တိတွေနဲ့တွဲနေ
နံတာတော့မဟုတ်ဘူးဒီပိဋိဒုက္ခပိဋိပတ္တိဒုက္ခဥဆောင်နေတဲ့စိတ်ကြောင့်ဖြစ်ပေါ်တဲ့စိရိစာယုတ်တိကပြန့်နှံ့သွားတယ်အကြောင်းဖြစ်တဲ့စိတ်တွေကချမ်းသာနေတဲ့အတွက်အကျိုးယုတ်ပြားတွေမှလည်းမုံမြတ်ပြီးတော့မုံမြတ်တဲ့စိရိစာယုတ်တိကဒီကလုံးပြန့်နှံ့သွားတဲ့အချိန်ခါမှာချမ်းသာတဲ့အတွေ့အထိလေးကိုတွေ့ထိနေရတယ်လို့ဒီလိုပြောလို့ရနော်အဲ့ဝိပဿနာဒုက္ခတွေကိုလည်းဒီဒုက္ခလေးကိုလည်းဘယ်လိုဖြစ်လာလဲငါမှာထန်တာဒုက္ခတွေဖြစ်လာပြီလို့ဆွဲယူလိုက်ရင်ဒိဋ္ဌိဆို
ဤဒုက္ခလေးဟာအမတန်တရားဝေကောင်းပါလားလို့သွားပြောယူလိုက်တော့မှန်တယ်ဆိုဤဒုက္ခကိုနှစ်သက်နေတဲ့တရားနေတဲ့ဆိုရင်တဏှာဆိုရင်အဲ့ဒီလိုအဆွေသွင်းကိုဖြစ်တယ်အလားတူပဲဥစဉ်တို့အဒီမောကယုံကျင်တဲ့တရားတရားတွေဘက်ကဟာကျိုးစားအထောက်တဲ့ဝိရိယတွေဥပါဒဏ်နဲ့တတိယတိတ်အားကောင်းလာပြီးဥပက္ခယုံနာသင်္ခါရတရားတွေအပေါ်၌ ကြောင့်ကြမှုတောင့်တမှုမရှိတော့ပဲစိတ်ကိုအလဲလဲထားနိုင်တဲ့သဘောတွေပေါ်လာရင်လေဒီအဓိမောက္ခရည်ဒီအပက္ခရည်ဒီဥပါဒဏရည်ဒီဥပက္ခရည်အပေါ်မှာငါရဲ့တဏ္ဍာမှာအဓိမောက္ခရည်တော့ဖြစ်လာပြီပက္ခရည်ဝိရိယရည်လည်းဖြစ်လာပြီတတိရည်လည်းအကောင်းလာပြီလစ်လျှို့ရှုမှုဥပက္ခတရားတွေလည်းသိအကောင်းလာပြီဆိုပြီးတော့သွားပြီးစွန့်ယူလိုက်ရင်ဘာဖြစ်မလဲဒိဋ္ဌိစွဲဖြစ်တတ်နော် ဒီအဓိတရားတွေဒီဝိရိယတွေဒီတတိတွေဒီဥပက္ခတွေဟာနှစ်သက်မြန်လို့ပဲရာအနေနဲ့ဖြစ်ပေါ်လာပြီဆိုပြီးတော့သွားပြီးဆွဲယူလိုက်တော့မာနာဆွဲဖြစ်တယ်အဲ့ဒီသရတရားအကောင်းနေမှုဝိရိယတွေအကောင်းနေမှုတတိတွေအကောင်းနေမှုဥပက္ခအကောင်းနေမှုကိုသွားပြီးတော့တာယာနေမဲ့နှစ်သက်နေမဲ့ဆိုရင်တဏှာဆွဲဖြစ်တယ်ဒါကြောင့် အလုံးအစွဲဒီအလုံးတစ်ခုတစ်ခုမှာ၃ခု၃ခုစီပေါင်းလိုက်တော့၁၀ခုပဲဒီနိဂန်ဒီမှာလည်းဒီတိုင်းပဲထပ်ပြီးစွဲတာပဲဒါတော့ဒီနိဂန်ဒီလေးကိုပဲဖြစ်ပေါ်လာပြီလို့ရှိရင်ငါမှာနှစ်သက်မှုတာယာမှုတွေဖြစ်နေပြီဆိုတာကသူကသွားသိတယ်ဒီနိဂန်ဒီကိုပဲထပ်ပြီးတော့နှစ်သက်ဖွယ်မြန်လို့ပဲဒီလိုလဲထပ်ပြီးစွဲယူတယ်ဒီနိဂန်ဒီလေးကိုပဲထပ်ပြီးတော့တာယာနေတတ်ဘာဖြစ်လို့လဲ တဏှာရေလို့တောင်သိတဲ့ဘောမပေါက်တော့အောင်သူကအလုံးသိမ့်မွင့်နေတဲ့တရားတစ်ခုဖြစ်တယ်အဲ့ဒီလိုဖြစ်လာတဲ့အချိန်ကမှဒီတရားတွေကိုကြော်လောင်းလုံမြောက်ဖို့ဤစနစ်တွေကိုဝိသုဒ္ဓိမေထဂရကသူကနေတ္တမမမေသောဟမတမိနမေသောအတ္တတိတမနုပတ္တတိစသည်ဖြင့်သူကရှင်းထားပါတယ်ဒါတော့ဩဘာဒကိုလည်းခုနကငါဟာမဟုတ်ငါမဟုတ်ငါရဲ့အတ္တမဟုတ်လို့ရှုပါဆိုတော့ဗောလေအနိစ္စလို့ရှုပါဒုက္ခလို့ရှုပါအနတ္
ဒီကြောင့်မရနိုင်ဘူးသင်္ချာရှိတဲ့သူဒီဥပဒါကိုဘယ်လိုလုပ်ပရမတ်နဲ့ခုအောင်ဘယ်လိုလုပ်သူကအတုံးနဲ့ခဲလိုက်ပဲဥပဒါကခုနကအလင်းကြီးကပြန်တယ်ဒီဥပဒါကဘာလုပ်လဲဓာလီပါဖန်ဆက်စိုက်လိုက်လို့ယုတ်လအမှုဖြစ်လိုက်ရင်ဒီယုတ်လဒီတာကွယ်အပြင်းမဆလို့ရှိရင်ဥဒ္ဒဇယုတ်အထက်မှဆိုစိတ္တဇနဲ့ဥဒ္ဒဇအဲ့ဒီယုတ်တွေကိုဖြစ်ပြီးပြန်နေတာကြည့်ပြီးအနေစားလို့ရ
နန္ဒုဘဂဝနကပိဋိပတ်တိဥဆောင်နေတဲ့ဥပ္ပကိလေသာအမြင်ရနေတဲ့တရားဒီပေါ်လာခဲ့ရင်လေဒီတရားဒီကိုအထူးသဖြင့်ရှုနေတဲ့ဉာဏ်ပဲနော်အဲဒီရှုနေတဲ့ဉာဏ်ကိုပဲဘာဖြစ်လဲဉာဏ်ဥဆောင်နေတဲ့စိတ်စိတ်ဒီခါမှာ34လုံးနန္ဒရာဝဇန်ဇောခဏချင်းအင်းနဲ့ဖြစ်တဲ့ဖြစ်နေတဲ့ဒီဇောဝိတိစိတ်အစဉ်ကိုနောဝိတိစိတ်အစဉ်နဲ့ပြန်ပြီးအနိစ္စဒုက္ခအနတ္တတလဲစီလက်ရှုပြီးတော့ရှုလိုက်လို့ရှိရင်ဒီဥပ္ပကိလေသာတွေကျော်လွန်လွန်မြောက်သွားမှာဟုတ်တယ်မလားအဲ့ဒီလိုကျော်လွန်လွန်မြောက်သွားတဲ့အချိန်ခါမှာဒီဩဘာသစတဲ့ဉာဏ်ကြီးကမဲမဟုတ်သေးဘူးဩဘာသစတဲ့တရားကြီးမှလွတ်နေတဲ့ဝိပဿနာလမ်းကြောင်းကသာရှိမဲ့ကိုနိဗ္ဗာန်တွားရလမ်းကြောင်းမဲ့အမှန်ဖြစ်တယ်လို့မဲဟုတ်လမ်းမဲဆိုတာကလမ်းပြောတာနော်နိဗ္ဗာန်တွားရလမ်းဟုတ်ဒီမဟုတ်ဒီကိုခွဲခြားစိတ်ဖြာနိုင်တဲ့သဘောဒီခါမှာပေါ်လာတာနော်အဖြစ်လို့လဲဆိုတော့ဒီနေရာမှာမေဖို့နေဖို့အရာကြီးကဝိညာဉ်ပါသေးတယ်။ဝိညာဉ်တည်းတဲ့ဆိုတာကခုနကဥစဉ်ကခုခါမှာသူကဖြစ်ပြဖြစ်ရှုနေသေးတဲ့အပိုင်းရှိပါတယ်။အပြက်ကိုတက်တက်ရှုနေတဲ့အပိုင်းဝိပဿနာဉာဏ်ကြီးအလုံးကျန်နေပါသေးတယ်။ဟုတ်တယ်မလား။ဒါကြောင့်ဝိပဿနာဉာဏ်ကြီးကလည်းမကုံသေးတော့မစုံသေးတဲ့အခါကျတော့မေဖို့နေဖို့ကိုဒီဘက်မှာဆိုက်ဖို့ဆိုတာကလည်းတော်တော်လေးတော့အခါကဝိညာဉ်တွေပါသေးတယ်။သို့တော့ဘုသူတ္တရှိတဲ့ယောဂီပုဂ္ဂိုလ်ကတော့ဒီတရားမျိုးတွေကိုနားထောင်ဖို့မဲ့တို့ချင်းတို့ဒီဩဘာသစတဲ့အလျောင်းတွေဒီဥပရိကုရိယပြဉာဏ်ဉာဏ်ပိုင်းမှာပေါ်လာပြီဆိုလို့ချင်းဒီတရားတွေကိုဝိပဿနာရှုလိုက်လောလောလေးနဲ့ကျော်လွန်သွားပါတယ်နော်ကျော်လွန်ပြီးပြီဆိုတော့ဒီဥရိယပြဉာဏ်ကုန်မလားလို့ဒီလိုတော့မေးစရာရှိနော်ဒီဘိုင်းမှာဥစဉ်တတိပဋ္ဌာန်၄ပါးစုံသွားအောင်ယောဂီတွေနည်းနည်းတော့သင်ပေးပါတယ်ဒီတော့ဒီတတိပဋ္ဌာန်၄ပါးမှာခုလောက်ရှုခဲ့ကိုပြောခဲ့ပြီးဆိုရင်ယောဂီတွေနားလည်တဲ့အပိုင်းတော့ရှိပါလိမ့်ဘုရားရှင်ဒီတတိပဒံ၄ပါးမှာကာနုပဒနာတတိပဒံကိုစပြီးဟောထားတယ်။ဟောထားတဲ့အတွက်ခုဒီမှာလဲကာနုပဒနာတတိပဒံကိုပဲပြည်တယ်ပြီးဝိပဒနာရှုခွင့်တွေကိုပြောနေခဲ့ပါတယ်။
ဒီပြောနေတဲ့ရှုခွင့်တွေကိုပြန်ပြီးဆန်းစစ်ကြည့်လိုက်ရင်ယုတ်တရားတသက်ရှုနေလည်းမညာဆန့်နေလားမဆန့်နိုင်ဘူးနန္တရားတသက်ရှုနေလည်းမညာဆန့်နေလားမဆန့်နိုင်ဘူးမဆန့်နိုင်တဲ့အတွက်ယုတ်နဲ့နှမျိုးလုံးကိုပဲဝိပဿနာရှုရမယ်ရှုတဲ့အပိုင်းမှာယုတ်ကိုဗရဏဥဒေပြီးရှုပြီးမှနံကိုအဗရဏအဖြစ်ရှုမယ်ဆိုရင်ဗတိပ္ပဏလို့ခေါ်လဲဗာယနုပဿနာတတိပ္ပဏကိုပွားတယ်လို့ခေါ်ပါတယ်တခါဒီနန္ဒီကိုရှုတဲ့အပိုင်းမှာလဲဝေဒနာကိုဥတည်ပြီးတော့နန္ဒီရီကိုသိသိပြီးရှုမယ်သို့မဟုတ်ယုံနန္ဒီကိုသိသိရှုမယ်ဆိုရင်ဝေဒနာနုပသနာလို့ခေါ်တယ်အသိစိတ်ကိုဥတည်ပြီးတော့နန္ဒီရီကိုသိသိပြီးရှုပါမယ်ယုံနန္ဒီကိုသိသိပြီးတော့ဝိပဿနာရှုပါမယ်ဆိုလို့ရှိရင်စိတ်တန်နုပသနာတိပ္ပံကိုပွားနေတယ်ကြီးတယ်ဖတ်တာကိုဥတည်ပြီးတော့နန္ဒီရီကိုရှုပါသုံးသပ်နန္ဒီရီကိုသိသိပြီးတော့ဝိပဿနာရှုမယ်သို့မဟုတ်ယုံနာနေကိုသိသိပြီးတော့ဝိပဿနာရှုမယ်ဆိုရင်ဘာဖြစ်လဲဓမ္မနုပဿနာတတိပ္ပံကိုပွားနေတယ်ကြီးတယ်နောက်တစ်ခုဟောဓမ္မနုပဿနာနောက်ပိုင်းမှာဖျက်ခြင်းခန္ဓာဘဘအာရဏဘဘဘုဇင်္ဂဘဘအစသဖြင့်သစ္စာဘဘအစသဖြင့်ဘဘနဲ့အပိုင်းကန္တတွေခွဲခြားပြီးဟောထားပါတယ်အဲ့ဒီကန္တတွေကြတော့ဘာပြောတယ်လို့မေးရင်ကာယနုပဿနာတတိပ္ပံမှာလာတဲ့ယုတ်တရားဝေဒနာနုပဿနာတတိပ္ပံသိဒ္ဓနုပါဒနာတတိပ္ပဏဓမ္မနုပါဒနာဓမ္မနုပါဒနာတတိပ္ပဏတို့မှာလာရှိနေတဲ့ဝေဒနာစိတ်ဓာတ်ဓမ္မအမိရတဲ့သတိတိတ်တရားတွေအဲ့ဒီတရားတွေကိုတတိတပုံအပြင်ငါးပုံပုံပြီးတော့ဝိပဿနာရှုဖို့အာရဏဏီအပြင်ရှုဖို့သစ္စာဏီအပြင်ရှုဖို့စသဖြင့်ဘုရားရှင်ရည်ညွှန်းပြီးတော့ဟောထားတယ်လို့သတ်မှတ်ထားတယ်နော်ဒါကြောင့်အကယ်၍များယောဂီပုဂ္ဂိုလ်တို့ကထိုင်နေတဲ့အခါမှာပဲဖြစ်စေရပ်နေတဲ့အခါမှာပဲဖြစ်စေသွားနေတဲ့အခါမှာပဲဖြစ်စေခန္ဓာငါးပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတာတင်ပြီးဝိပဿနာရှုမယ်ဆိုလို့ရှိရင်လေထိုပုဂ္ဂိုလ်ဒီဓမ္မနုပါဒနာတတိပ္ပံကိုပွားနေတယ်လို့လည်းပြောနိုင်တယ်တတိပ္ပံ၄ပါးလုံးကိုပွားနေတယ်လို့လည်းမပြောနိုင်ဘူးနော်ပြောနိုင်ပါတယ်နော်ဒါကြောင့်အဲ့ဒီရှုခွက်ရရှုတတ်အောင်နည်းနည်းထပ်ပြီးတင်ပြီးတင်ပြီးတဲ့အပိုင်းမှာဦးဇင်းတို့ဝေဒနာနုပါဒနာကိုပြည်တယ်ရှုတော့မယ်ဆိုလို့ရှိရင်သောဝေဒနာနုပါဒနာကမ္မထံကိုစီးပြမဲ့ယောဂီပုဂ္ဂိုလ်သည်ပရိခိတေရူပကမ္မထံနှင့်ယုတ်ကမ္မထံကိုတော့သိသိထားပြီးဖြစ်ရမည်ဆိုပြီးမူလပဏ္ဏတအထကရာစတဲ့သို့အထကရာကြီးတွေမှာသတ်မှတ်ချက်ပေးထားပါတယ်နော်ဒါကြောင့်ပထမကာယနုပါဒနာတတိပ္ပံယယုတ်တရားတွေကိုမိမိကစိတ္တကြရှုပတ်ထားပြီးယောဂီပုဂ္ဂိုလ်ဖြစ်ရဖြစ်တဲ့အပိုင်းမှာဝေဒနာကိုရှုတော့မယ်ဆိုလို့ရှိရင်သို့ပုဂ္ဂိုလ်တို့သည်အနုပရသုတ်တံအထကရာမှာဘာပြောထားလဲဝုထာရမဏနသိတိတ္တယဝုထုနဲ့အာယုံကိုပူတွဲသိသိဖို့ညွှန်ကြားထားအဲ့ဒါကြောင့်ဒီဝေဒနာနုပါဒနာရှုတော်မူယောဂီပုဂ္ဂိုလ်ဒီဝေဒနာရဲ့တရားဝုထုယုံနဲ့အာယုံဖြစ်တဲ့ယုံတရားဒီနှစ်မျိုးကိုတော့ပထမပူတွဲပြီးသိသိရမယ်သိသိတဲ့အပိုင်းမှာဦးဇင်းတို့သက္ကုဒ္ဒရာဝိသိအတွင်းမှာရှိနေတဲ့ဝေဒနာယူပါယုံကိုဆက်လက်ပြီးအာယုံယူနေတဲ့ဒရဏုဝတ္တကမနောဒ္ဒရာဝိသိသုဒ္ဓမနောဒ္ဒရာဝိသိစတဲ့မနောဒ ార ဝိသိတိအတွင်းမှရှိနေတဲ့ဝေဒနာအတိအသည့်ကိုယောဂီပုဂ္ဂိုလ်ကဝိပဿနာရှုတော်မယ်ဆိုလို့ရှိရင်ရှုဥ်တော်ဘာလုပ်မလဲမိယာဝုထုယုတ်ကိုသိကြည့်ရမယ်အာယုံယုတ်ကိုသိကြည့်ရမယ်မိယာဝုထုယုတ်ကသက္ကုဒ ార ဝိသိအတွင်းမှရှိနေတဲ့ဝိသိစိတ်ကြီးကပိစ္ဆဒ ార ဝဇံရေသံပရိစ္ဆေတတိရဏဥဒ္ဓောသောတရာယောနောက်မနောဒ ార ဝိယူပါယုံကိုဆက်လက်အာယုံယူနေတဲ့မနောဒ ార ဝိသိဖြစ်မှရှိနေတဲ့မနောဒ ార ဝဇံသောတကာယုံတို့ကဘာမှီးဖြစ်တယ်လဲအရိယဝုဒ္ဓကိုမှီးဖြစ်သက္ကုဝိညာဉ်စိတ်နဲ့နန္တရားစုကသက္ကုအကြည်ဓာတ်ကိုမှီးဖြစ်ဒါဖြင့်သူကဝုဒ္ဓနဲ့အာယုံပူတွဲသိသိရမယ်ဆိုလို့ရှိရင်ဒီမှာဝုဒ္ဓဘယ်နှမျိုးသိသိရမလဲနှမျိုးဝုဒ္ဓနှမျိုးကိုသိသိတယ်လို့ဥစ္စာတို့ဒွါရနှမျိုးသိသိရင်လည်းအတူတူပဲဘာဖြစ်လို့လဲအရိယဝုဒ္ဓကိုသိသိရင်အရိယဝုဒ္ဓကအင်းရှင်ဖြစ်နေတဲ့ဘဝင်မနောကြီးကသွားတွေ့မှာ။ဒါကြောင့်သက္ခုဒ ్వార နဲ့မနောဒ ్వార နှစ်ခုကိုပူးတွဲသိသိမယ်။ဒီနည်းသက္ခုအကြည့်နဲ့ဘဝင်မနောအကြည့်ဓာတ်ကိုပူးတွဲသိကြည့်ရတယ်။သိသိပြတဲ့အခါကျတော့ယူပါယုံကိုနှမ်းပြီးအာယုံယူရတယ်။ထိုယူပါယုံကသက္ခုအကြည့်ဓာတ်နဲ့ဘဝင်မနောအကြည့်ဓာတ်ကိုပြန်လူလာရက်ခတ်လိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့နန္တရားတွေကိုဝေဒနာဗရဏထားပြီးရှု။အဲဒီလိုရှုတဲ့အပိုင်းမှာဦးဇင်းတို့ပိစ္ဆရတဝဇ္ဇံမှာစိတ်စိတ္တိစတလုံးပဲရှိပါတာပဲဒါပေမဲ့ဝေဒနာကိုဥတည်ပြီးရှုဝေဒနာတလုံးသက်ရှုတာမဟုတ်ဘူးဘာကြောင့်လဲဦးဇင်းတို့ပရမတ္ထဌာနကြီးကျန်သွားမှာဟုတ်တယ်မလားဒါလည်းတကြောင်ဝေဒနာဒီဝေဒနာတလုံးသက်ဖြစ်နိုင်တယ်ဆိုတာမရှိဘူးရှင်မဲ့စိတ်စိတ္တိနဲ့ရှင်တွဲမှဖြစ်နိုင်တယ်ဆိုတာရှိ
တော့တန်ဒီမှာအလုံးလုံးတဲ့အပိုင်းမှာခဏလို့ခေါ်တဲ့အဲ့ဒီနန်တုံးနန်ခဲတွေပြုံရဖြူခွဲဖြည့်စီးပြီးရှူရအဲ့ဒီလိုရှူရမှာဖြစ်တဲ့အတွက်အတုံးခဲဖြူရမှာဖြစ်တော့ဒီနေရာမှာ၃ချက်ရှူနေလဲရတယ်။နှစ်ချက်ရှူလဲရတယ်။၃ချက်ကဥစဉ်တို့ရုပ်ပိုင်းမှာကြည့်လိုက်လို့ရှိရင်မိယဝုထုရုပ်ရှိတယ်အာယုံရှိတယ်။နန်ပိုင်းမှာကြည့်တော့ဝေဒနာဥဆောင်တဲ့နန်တရားရှိတယ်။ပေါင်းလိုက်တော့ဘယ်နှချက်ဖြစ်မလဲ၃ချက်။ဝိထုရဲ့အာယုံရဲ့ဝေဒနာရဲ့သုံးချက်ဝိထုလည်းဖြစ်ဖြစ်အနိစ္စမိစ္ဆရတဝဇ္ဇမှာရှိတဲ့မိယဝိထုရုပ်သက္ကဝိညာဉ်မှာရှိတဲ့မိယဝိထုရုပ်သံပရိစ္ဆန်တရိဏဟုတ်သောသောတရားယုံမနောတဝဇ္ဇံသောတရားယုံသတိဖြင့်အဲ့ဒီဝိတိစိတ်တွေမှာရှိတဲ့မိယဝိထုရုပ်အလုံးကိုခြုံငုံပြီးတော့လည်းဖြစ်ဖြစ်ရှုနေတဲ့ချက်အဲ့ဒီရုပ်တတရိဏဆိုတော့မဟုတ်သေးဘူးအာယုံရုပ်ကယူပါယုံဖြစ်တော့ယူပါယုံလက္ခဏာပြီးတော့ဉာဏ်နဲ့ခွဲခြားသိပြီးရှုရတယ်မိမိရှုလိုက်တဲ့ယူပါယုံကအထက်ကလပ်ဖြစ်အထက်ကလပ်အတွင်းမှာရှိတဲ့ရှင်မျိုးသောယုတ်နဝကကလပ်ဖြစ်ခဲ့မယ်ဆိုရင်လည်းသူနဝကကလပ်အတွင်းမှာရှိတဲ့ကုမျိုးသောယုတ်ဓာတကကလပ်ဖြစ်မယ်ဆိုလို့ရှိရင်လည်းဓာတကကလပ်အတွင်းမှာရှိတဲ့ရှင်မျိုးသောယုတ်ဒီကိုကနပြုတ်အောင်ဖြိုခွဲပြီးတော့မှနော်ရှုရတော့ဝိထုလည်းဖြစ်ပြဲအနေစာအာယုံလည်းဖြစ်ပြဲအနေစာနောက်တစ်ခုဝေဒနာလည်းဖြစ်ပြဲအနေစာဝေဒနာကလည်းခဏကရှင်ဝိတိစိတ်ရှင်ကသက္ကုဒ္ဒရာဝိသီနဲ့နောက်ကမနောဒ္ဒရာဝိသီနောက်အလဲကောင်ဘဝင်အလုံးပဲဝေဒနာအလုံးကိုခြုံငုံပြီးရှုဗရဏန်ထပ်ပြီးတော့နန္တရားအလုံးကိုခြုံငုံရှုပါနော်ရှုပြီးတော့ဒီဝေဒနာဥဆောင်နေတဲ့နန္တရားကြီးရဲ့ဖြစ်မှုပြမှုကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့ရှုဖြစ်ဖြစ်မြဲခြင်းဖြစ်အနိစ္စခံရတဲ့သဘောဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့ဒုက္ခလို့ရှုခိုင်မာတဲ့အနှစ်သာရအတ္တမရှိတဲ့သဘောဒီဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုဒါသုံးချက်ရှုနေဝိထုလည်းဖြစ်ပြဲအနိစ္စအာယုန်လည်းဖြစ်ဖြစ်အနိစ္စဝေဒနာလည်းဖြစ်ဖြစ်အနိစ္စဒုက္ခအတ္တလည်းပုံစံတူပဲနော်။နှစ်ချက်ရှုလိုက်ရတယ်။နှစ်ချက်ကဝိထုဖြစ်တဲ့ဝိထုကလည်းယုတ်တရားအာယုန်ကလည်းယုတ်တရားဒီနှစ်ခုပေါင်းစပ်ပြီးတော့ယုတ်တရားလည်းဖြစ်ဖြစ်အနိစ္စဝေဒနာလည်းဖြစ်ဖြစ်အနိစ္စဒီလိုရှုလဲရတယ်။မိမိဉာဏ်ထက်တယ်လို့ရှုနိုင်ပါတယ်နော်။ဒီတော့နာမ်ပိုင်းရှုတဲ့အပိုင်းမှာဘာကိုဥတည်ပြီးရှုလဲ။ဝေဒနာကိုဥတည်ရှုတယ်။ဒါကကွာတာပဲ။အဲ့ဒီလိုရှုနေတာကဝေဒနာနုပါဒနာတိပ္ပံကိုပွားနေပြီးမြည်တယ်လို့ခေါ်ပါတယ်။ဒီတော့ဒီဝေဒနာနုပါဒနာတိပ္ပံကိုပွားနေတဲ့ပုဂ္ဂိုလ်ဒီဝိပဿနာပိုင်းရောက်လာပြီဆိုလို့ချင်းထိုပုဂ္ဂိုလ်ဒီမိမိရှုပါသုံးတမ်းမဲ့ဝေဒနာတရားတွေမှာရှင်မဲ့စိတ်တွေဘယ်နှလုံးရှိတယ်ဆိုတော့ပုံစံမှာဟိုနမရူပပရိစ္ဆေတဉာဏ်ပိုင်းကသိသိထားပြီးဖြစ်နေရမယ်။ပရိစ္ဆေသမုပ္ပါပိုင်းမှာလည်းကြောင်းကျိုးစနစ်တကျဆက်ဆက်ထားတတ်ပြီးပြန်မယ်အဲ့ဒီအင်္ဂါဒီနဲ့စုံညီပါမှဒီဝေဒနာနုပါဒတိပ္ပံကိုဝိပါဒဘိမှပုံစံမှန်ရှုတတ်နမရူပပရိစ္ဆေတဉာဏ်ကန်းတဲ့ကဝေဒနာတစ်လုံးတစ်လုံးမှာရှင်မဲ့စိတ်စိတ္တိကဘယ်နှလုံးရှိတယ်ဆိုတာကိုကပုံစံမှန်မရှုထားတဲ့သိတဲ့ယောဂီဖြစ်ခဲ့မယ်ဆိုရင်တော့ဒီပုဂ္ဂိုလ်ဒီဝေဒနာနုပါဒကိုလှမ်းရှုမယ်ဆိုလို့ရှိရင်ဘာနဲ့ပဲအချိန်ကုန်မလားနာရယ်နာရယ်နဲ့ပဲအချိန်ကုန်သွားမှာပဲဆယ်နာရီရှုလဲဆယ်နာရီနာနေတာပဲနိုင်20ရှုလေနိုင်20နာရနာရနဲ့ပဲအချိန်ကုန်သွားမယ်ခဏပြုံးမလားမပြုံးနိုင်ပါဘူးဟုတ်တယ်မလားခဏပြုံးရင်အတွက်ကခဏကစိတ်စိတ်တိတ်တွေကိုဉာဏ်နဲ့ခွဲခြားသိဖြစ်ပြီးရှုမှခဏပြုံးမှာနော်ဒီလိုခဏပြုံးအောင်ရှုနိုင်ရင်အတွက်ကဟိုနမရူပပရိစ္ဆေတဉာဏ်ပစ္စယပရိကဉာဏ်မှန်တဲ့ကဒီရုပ်တွေနာနေကိုခဏပြုံးအောင်အထက်ထက်သိသိထားကြရတယ်လက္ခဏာရတ္တပစ္စုပ္ပံပရထအပြင်သိသိထားကြရတယ်အဲ့ဒီလိုသိသိနိုင်တဲ့စွမ်းအားရှိနေတဲ့ပုဂ္ဂိုလ်ရေဒီသာလင်းဒီရှုဘက်ကိုနားလည်အောင်ရှုနိုင်ပါတယ်။နောက်တစ်မျိုးကတော့ဥစဉ်တို့ဝေဒနာနုပါဒနာပြီးတော့စိတ်တနုပါဒနာသတိပဋ္ဌာန်ကိုဆက်လက်ပြီးပွားကျင်နေဆိုရင်ထိုပုဂ္ဂိုလ်ဘာလုပ်မလဲ။စိတ်တနုပါဒနာသတိပဋ္ဌာန်ကိုပွားများအထောက်တော်မဲ့ယောဂီပုဂ္ဂိုလ်ဖြစ်ခဲ့ရင်နန္တရားရှုခဲ့မှသူကခொနဲ့ကဝေဒနာနုပါဒနာကဝေဒနာကိုဥတည်ပြီးနန္တရားတွေကိုသိသိရှုစိတ္တ ानु ဘတ်တတိပ္ပံကိုပွားမဲ့ပုဂ္ဂိုလ်ကြတော့ဘာလို့ရမလဲအတိစိတ်ဝိညာဉ်ကိုဥတည်ပြီးရှိပြီးတော့ပြစ္ဆရတဝဇ္ဇံမှာလည်းအတိစိတ်သက္ကဝိညာဉ်မှာလည်းအတိစိတ်သံပရိစ္ဆေတရိဏဟုသောသောတရားယုံမနောတရဝဇ္ဇံသောတရားယုံစတဲ့ဒီဝိတိစိတ်တွေမှာလည်းအကုန်လုံးအတိစိတ်ကိုဥတည်ရှိတယ်အလဲကောင်ဘဝင်းတွေမှာလည်းအတိစိတ်ကိုပဲဥတည်ပြီးရှိအဲဒီလိုရှုလိုက်တဲ့အပိုင်းမှာအတိစိတ်ဒီလုံးနဲ့ရှုရမလားဟုတ်ကူယတဝိညာဏပါကတဟောတိသောဏပြေဗလဝိညာဏမေဝဥပိစ္စတိဒိနာတတိတိရိဝရမဏဖုဒ္ဓမနောဖတောပိဥပိစ္စတိသင်္ကလမနာတိညာပိစေတယမနာစေရဏပိဝိဇရဏမနာစေတယမနာစေရဏပိဥပိစ္စတိဒီဖတပိစမေကေယဝပရိကနာတိသတိဖြင့်တတိပဒဝေဝင်ဝေဒနာနုပါဒနာဘိုင်းကိုဖွင့်ဆိုတဲ့သက္ကရာကြီးများမှာ
ပုံစံတူဖွင့်ထားပါတယ်နော်ဒီတော့အတိစိတ်ရှုမဲ့စိတ်စိတ်တွေကိုအလုံးစိတ်တက္ခဏာတိုင်းမှာဘုဒ္ဓရဲ့သင်္စီပြီရှုရမှာဖြစ်တယ်နော်ဒီတော့စိတ်တက္ခဏာတိုင်းမှာအတိစိတ်တွေကိုဘုဒ္ဓရဲ့ရှုခံရဲ့အတွက်ထုတ်ပုဂ္ဂိုလ်တွေလည်းပထမ၃ချက်ရှုလိုက်ရဝိထုလည်းဖြစ်ပြအနေစာအာယုံလည်းဖြစ်ပြအနေစာဝိညာဉ်လည်းဖြစ်ပြအနေစာဒီလိုရှုလိုက်ရတယ်ဘုံဖို့ဝိထုနဲ့အာယုံက
ဒီလိုရှိလိုက်ရင်ဆိုလို့ရှိရင်အနိစ္စရှုလို့ဒုက္ခအနတ္တလည်းပုံစံရှုပြီးတော့ကဲနောက်တစ်ခုဇမနုပါဒနာပေါ်မယ်ဆိုလို့ရှိရင်ဘာကုတည်းရှုမလဲဖတ်တာကုတည်းရှုနော်ဖတ်တာဥတည်းရှုတဲ့အဖိမ်မှာလည်းပုံစံတူပဲဖတ်တာကဖတ်တာတလုံးနဲ့ဖြစ်နေတယ်ဆိုအာရှိလားမရှိဘူးယတ္တဖတ်တော့ဘဂတောဟောတိသောနာကေဝလံဖတ်တော့ဝဥပိစ္စတိ ဣနာတရေဣန္ဒြေဝရမနာအနုဘဝမနာဝရဏပိဩပိသတိသေနမန္တာတိညာပိစရိယမန္တာသေနပိဝိဇရဏမန္တာဝိညာဏပိဩပိသတိတိဖတ္တပိစမကေယေဝပရိက္ခနာတိဖတ္တသင်္ချာတဲ့ပုဂ္ဂိုလ်ဟာလေဖတ္တတလုံးနဲ့ရှိဝမှာတော့မဟုတ်ပါဘူးဒီဖတ္တနဲ့ရှင်တွဲပြီးတော့ဝေဒနာတင်ညာသင်္ခါရဝိညာဉ်ဒီအာယုံကိုခံစားနေတဲ့ဝေဒနာဒီအာယုံကိုခံစားနေတဲ့တင်ညာဒီအာယုံဘာလို့သိစေတဲ့တိတ်တိ တမ်းပြုတ်ကြတဲ့ရောက်အောင်လှုံ့ဆော်ပေးနေတဲ့စေတနာဒီအာယုံကိုပိုင်းခြားသိနေတဲ့ဝိညာဉ်ခေါ်တဲ့ဤနန္တရားတွေလည်းရှင်တွဲပြီးဖြစ်နေတယ်လို့အာယုံယူပြီးအိတ်နန္တရားတွေကိုဒီလုံးစီဒီလုံးစီညာနဲ့ပိုင်းခြားယူခွဲခြားသိပြပြီးတော့မှဝိပဿနာရှုရမှာဖြစ်တယ်နော်ဒီတော့အသိစိတ်ကလေးတစ်လုံးနဲ့ရှိုံနဲ့လုံလောက်လားမလုံလောက်ဘူးဖတ်တာလေးတစ်လုံးနဲ့ရှိနေုံနဲ့လည်းလုံလောက်လားမလ
မပြီးနိုင်ပါဘူးဘာနဲ့ ठी လဲဘယ်လို ठी လဲ ठी ရမှာစိတ်ကြတိကဘယ်နှလုံးလဲသတိချာချာသိဖို့လိုအပ်ပါတယ်ဟုတ်တယ်မဟုတ်လားဒါကြောင့်ရှုွက်ကလေးတွေဟာယုံနံကိုကနပြောမသိသေးရင်တော့ဒီဝိပဿနာပိုင်းရှုွက်ကိုဘယ်လိုမှပုံစံမှနားလည်ဖို့မလွယ်နိုင်ဘူးတဲ့အထက်ကရာကြီးတွေဖွင့်ထားတဲ့ရှုွက်နော်ဒီတော့ဒီအထက်ကရာကြီးတွေကိုသွားပြီးပဲမယ်ဆိုလို့ရှိရင်မိမိတို့ဘက်ကအကြောင်းပြချက်တွေခင်းခင်းလုံးလုံးရှိထားဖို့တော့လိုအပ်ပါတယ်။ဘုရားရှင်လည်းဒီဖတ်တာတွေဝေဒနာတွေအရှုခိုင်းနေတယ်။ဒီတင်ညာတွေအရှုခိုင်းနေတယ်ဒီယုတ်တရားတွေကိုအရှုခိုင်းနေ။စက်ကိုအကြည့်လည်းအရှုခိုင်းနေ၊နားကြည့်လည်းအရှုခိုင်းနေ၊နှာခေါင်းကြည့်လည်းအရှုခိုင်းနေ။ရှုခိုင်းနေဒီယုတ်တွေကိုကမမြင်ဘူးသေးဘူး။ဘယ်လောက်ပြီးတို့ကိုဝိပဿနာသွားရှု။ရှုလို့မရနိုင်ပါဘူး။အဓိကအကြောင်းရင်းကတော့ယုတ်မှာအကြည်ဓာတ်တွေကိုစိုက်အောင်မရှုပွားနိုင်သေးတဲ့ယောဂီပုဂ္ဂိုလ်နံကိုပြောင်းရှုရင်တော့ထိုပုဂ္ဂိုလ်ခြားခြားလည်နေမဲ့သဘောသာရှိနော်ဒါကြောင့်အဲ့ဒီဖတ်တာကိုရှုတဲ့အပိုင်းမှာလည်းသုံးချက်ရှုလို့ကလည်းရှုနိုင်တယ်ဝတ္ထုလည်းဖြစ်ဖြစ်အနိစ္စအာယုန်လည်းဖြစ်ဖြစ်အနိစ္စဖတ်တာလည်းဖြစ်ဖြစ်အနိစ္စသုံးချက်ရှုလို့ရသုံးချက်မရှုခြင်းမဝတ္ထုနဲ့အာယုန်နှစ်ခုပေါင်းပြီးတော့ယုတ်တရားလို့ထားပြီးယုတ်တရားလည်းဖြစ်ဖြစ်အနိစ္စဖတ်တာလည်းဖြစ်ဖြစ်အနိစ္စရှုရနော်ဒီတော့ပိဿုပံမှာအစ္ဆန္ဒဖိဒ္ဒနှစ်ခုလုံးရှုရှုလို့ရတယ်လို့ဟောအတိတ်ကနေဖြိုပြီးတော့အနာဂတ်ကြီးလည်းပုံစံတူရှုနိုင်ပါတယ်အတိတ်ကနေအနာဂတ်ကြီးဖြိုရှုတဲ့ယောဂီပုဂ္ဂိုလ်များအဖို့ကတော့ကောင်းတာကရုပ်သက်သက်ရှုမယ်ဝေဒနာသက်သက်ရှုမယ်နှစ်ချက်ရှုတော့ပိုကောင်းတယ်နော်နောက်တစ်ခုရုပ်သက်သက်ရှုမယ်ဝိညာဉ်သက်သက်ဝိညာဉ်ကိုရှုမယ်ဒါလည်းပိုကောင်းတယ်နောက်တစ်ခုရုပ်သက်သက်ရှုမယ်ဖတ်တာကိုရှုမယ်ဒီတော့ဝိညာဉ်တစ်လုံးနဲ့ဝိညာဉ်တစ်လုံးနဲ့ဖတ်တာတစ်လုံးနဲ့ရှိတာရှုတာတော့မဟုတ်ဘူးနော်ခဏပြုတ်အောင်ရှုအဲ့ဒီလိုနှစ်ချက်ရှုရင်တော့အတိတ်ကနေအနာဂတ်ကိုဖြိုးရှုပိုကောင်းပါတယ်နော်အဲ့ဒီနေ့စနေနဲ့ရှုလိုက်ရင်ရှုွက်တည်းကာယ ानु ဘဒနာတတိပ္ပံဝေဒနာ ानु ဘဒနာတတိပ္ပံစိတ် ानु ဘဒနာတတိပ္ပံဓမ္မ ानु ဘဒနာတတိပ္ပံဒီနေ့လဲဝိပဿနာပိုင်းအဖြစ်ရှုွက်တည်းတော်လေးတော့စုံသွားတယ်စုံသွားတဲ့အတွက်ဒီရှုွက်ကိုတတိပ္ပံနည်းနဲ့ပြန်ပြီးဆက်ဆက်ပြောမယ်ဆိုလို့ရှိရင်ဘုရားရှင်ကဒီရှုွက်ကိုမဟောလဲသမုဒိယဓမ္မ ानु ဘာတိဝါကာယဓမ္မေဝိဟရတိဝယဓမ္မ ानु ဘာတိဝါကာယဓမ္မေဝိဟရတိသမုဒိယဝယဓမ္မ ानु ဘာတိဝါကာယဓမ္မေဝိဟရတိသမုဒိယဓမ္မ ानु ဘာတိဝါဝေဒနာတုဝိဟရတိဝယဓမ္မ ानु ဘာတိဝါဝေဒနာတုဝိဟရတိသမုဒိယဝယဓမ္မ ानु ဘာတိဝါဝေဒနာတုဝိဟရတိသမုဒိယဓမ္မ ानु ဘာတိဝါစိတ္တဓမ္မေဝိဟရတိဝယဓမ္မ ानु ဘာတိဝါစိတ္တဓမ္မေဝိဟရတိသမုဒိယဝယဓမ္မ ानु ဘာတိဝါစိတ္တဓမ္မေဝိဟရတိသမုဒိယဓမ္မ ानु ဘာတိဝါဓမ္မေတုဝိဟရတိဝယဓမ္မ ानु ဘာတိဝါဓမ္မေတုဝိဟရတိ
Tamudiya vaya dhamma nubadhi wa dhamme do vihareti. So we did a hot hat. Ajaundiyari, Tinsha Pigayin, Ajo, Yo, Virana Sita, Tamari, Tinsha Pibongule Shuk. Chidabe, no? Weza Pijinja, Yoki, Weza Pijinja, Virana Pi, Weza Pijinja, Winin Pi, Weza Pijinja, Pada Pi, Sadiq, Shuk, no? You know, Arilo Shudalo. No, a John Dia de Chongjing Dwayan, Yo Wirana Wenyin, Yo Wirana Wenyin, Pada Chongjing Bo, the mother body, Chongjing Bo, Shuba. Nandago, a John Ajo Nia Lono yet, a John Dia de Tisha Pinja, Jojo Wirana Sita, the Mari Tisha Pibo, a John Dia de Choda Jinja, Jo Wirana Sita, the Mari Chongjing Dwabo, a John Ajo Nia Lono yet, people give me the word. We bought the Chuba, he looked in Jagger, any judge, his own father. I don't know if you saw me, Solution. He bought the Babi Lamlet. Tobo got Nandama, no? It down when that's up and I didn't know this and now what would Hanagada hoddy? This is a don't yako, bunch of people, no? Pillulet. Did he have without the Yanda, what Navaruba, the Wawata Bani Naduka, this Nana Yoko Baisha Fadaga, Pogo that was your Adam Messi, Yunam Yadashi, a Saturday, Baisha Fadaga, they shall then get it. Very low, then you get it, and the dog at this ago, Baisha Mook, Longaya, Pulo people, not a cook. Yanka, we did now without the Yampisia, Bregan, and that would yard this at the Wawat Hana. Yanka, we did now without the pet. Very abide my Bisia Bregan, Yan Alvin, John Yadiko, then you get. Bisia Bregan, Yan, no? A John Yarigo, then he liked it, and the Muya Desago, Bancha, Madajin, so that Lungan de Kule, he was not the good. He made the Maga Maganyana Dadana without the Yah, Mama Magada, what Daranina Maga, this is that Wawatana Gadan. He Maga Maganyana Dadana without the Banku, Uriavia, and Jeshua P. A bank, no? What about that? A young Ninigo, Jolan Lumyo got it, but any bank yaw love is Lugino, Babila. Mamma Magada, what Daranina? Come on, Mangan did it. Neighbor, Yau Jong, Jinzin, Lanjong, come on, the Bencha be to the detail. Detail at the Megadis at the what would happen, Megadis of Chidet. Megadis of Bencha, Madajin, Longan Yat, as you look, Pidwari, eh, Hotomala. They won't log in, they want Dawanyan in that they not this and what would Hana get down hoddy, log in this and the other Yan Zendongu, Pidwari. Niyama Logurda, Niroda Disagura, baby, but you're the Sodoga Yogere, Niroda Disagara, Logi Niroda Disagara, Sodoga Yogera Fale, a John Jari Chonin Dajinja, a Georgia Chonin Mugu, Niena, the Niroda Disagu Yogi, no? Any Niroda Disagara, Logi Niroda Disagara. Tell me that the Logi Niroda Disagara, who a tabby Yanni Nile. That's I need a tabby Yanni Jama to tabby, put home, no? Ari lo juba nengwa ma tuwa uriyabhya niya gandhafe yogye lo khobare. Ari uriyabhya niya gandhafe yogye silo jen tu yogye bobo di shi desinte bhi bhaluwa dure. No? Nyane te o bhyan bhiro duya bhyane. Duyla de abay ma shi desinte de abay jaro uzeno bhinga niya khobare. No? Yi bhinga niya abay ma tuga bhaluwa dure lo mi. Bengan Yame Yong Yachin and Yogi Bogodi, Gonaga, Mimi Shunidama, Yona Nabani, and Boshu going, Kujaki, the Shudo. Yona Nabani, and Shudo going, Yona Nabani, and Shu. We better not shoot it back. Don't move, Hanangabani, and Shudo going, eh? Hanangabani, and Boshuba. Arilo shoot it a bayman, Nandiari go shoot it a bayman, and these go Branada Shuraga, Bogoy, and these go Branada Shubido. Wouldn't I go Ude Vishuraga, Bogoy in it? Wouldn't I Ude Shubira? Father go Ude Shuraga, Bogoy in it? Father go Ude Vida Shubira, gentle that shooting, no? I didn't shoot at Bangma. Yo delay you like, Nandale you like, Isada you like, Vida you like, Nisa you like, Yoga you like, Nanda you like, Levy you like, Yaniga, they tell her, they do love his Lucian, Yogi Bogo, Palua, eh? Chitago, no longer do my name, Hodamala. Chitago, hello, Madame Bennett, Bago, hello to young, eh? A beagur, hello to yellow. Tabin, Eddie, a beagur, hello, Madame Bennett, see, the hook. Chitago,
ပုံစံမှာနှလုံးမသွင်းခဲ့ဘူးဆိုလို့ရှိရင်တော့ဒီနေရာမှာဘာဖြစ်တတ်လဲခဏမပြောဖြစ်တတ်နော်ဒီတော့အဲ့ဒီလိုဖြစ်ပြနေကသိဉာဏ်လာပြီပုံစံမမှန်ဘူးဆိုတာကဒီလိုပါဖြစ်ပြနေကသိဉာဏ်လာတဲ့အချိန်ကမှယောဂီပုဂ္ဂိုလ်ကလုံးပါတတ်ယုတ်ဒီမှာလဲဘာယုတ်ဒီဆိုတာခွဲခြားသိပြပြီးမသိလိုက်ဘူးလုံးနေတယ်နာနေမှာလဲဘာနံတရားတွေပဲဖတ်တာပဲဝေဒနာပဲတင်ညာပဲစိတ်နာပဲစသဖြင
ဖြစ်တယ်မတင်ရှားဖြစ်တယ်မတင်ရှားဖြစ်တဲ့အတွက်ဒီနေရာလေးမှာသူကရှိကိုတက်တဲ့အပိုင်းမှာသိလောလို့တော့မရဘူးလောမရတဲ့အတွက်ယောဂီပုဂ္ဂိုလ်ကဒီနေရာမှာထပ်ခါထပ်ခါတော့မရဘူးရှုကြည်စမ်းပါရှုကြည်လိုက်တဲ့အချိန်ခါမှာဒါကပိသဒရာဝဇ္ဇဒါကသကဝိညာဉ်ဒါကသံပရိစိတ်ဒါကသန္တိရဏဒါကဥဒ္ဓဒါကဇောဒါကတရားယောစသည်ဖြင့်ဒီလုံးစီဒီလုံးစီခွဲခြားစီပြောပြီးမြင်သလားသူမေ့ပြီ တလုံးစီတလုံးစီကိုမြင်တယ်မြင်လို့ရှိရင်လည်းရှင်မဲ့စိတ်စိတ်တွေကိုခွဲခြားစိတ်ပြောပြီးဒီပိစာကြောင့်မြင်လားထပ်ပြရရှင်မဲ့စိတ်စိတ်တွေကအကုန်လုံးတလုံးစီတလုံးစီခွဲခြားစိတ်ပြောပြီးမြင်ပါတယ်ဆိုလို့ရှိရင်သူ့ကိုဖြစ်တာကိုလှုပ်ပြီးတော့အပြက်ကိုဖြစ်တာကိုလှုပ်ပြီးတော့အပြက်တက်တက်ကိုပဲနှလုံးသွင်းခံရပါတယ်နော်အဲဒီလိုအပြက်တက်တက်ကိုနှလုံးသွင်းလိုက်တဲ့အချိန်ခါမှာယောဂီပုဂ္
ဒီလိုမြန်သွားပုံကိုဝိသုဒ္ဓိမထေကရာဒုတိယရဇာမေနနှစ်ရာ 90 ပါပြောလဲအေဝံဤသောတန်လက်ခေတဝါကောင်းစွာပိုင်းခြားမှတ်၍ပုဏ္ဏပုဏ္ဏအဖမ်းမှအထက်တဘဏိစာဒုက္ခမနတ္တတိအနိစ္စဒုက္ခအနတ္တဟူ၍ရူပါရူပဓမ္မယုတ်တရားနန္တရားတို့ကိုတုလျတော်ချင်းထိုး၍နေသောဣရိယာတော်သုဇံစင်ခြင်းဆုံးဖြတ်၍နေသောတတထိုယောဂဝဆရယဟန်တော်ဤတဏ္ဏံထိုးညာသည် တိတ်ခံထက်မြတ်ဒီဟုတ်တော်ဘာဖြစ်ဝဟတိရွတ်ဆောင်၍လာပြီညာနေကတိတ်ခက်လာအနိစ္စလို့ချိန်ထိုးကြည့်တယ်ယုတ်တရားဒီနန္တရားတွေကိုယုတ်တယ်နဲ့နန္တလဲနော်အနိစ္စတလဲဒုက္ခတလဲအနတ္တတလဲချိန်ထိုးကြည့်လိုက်တယ်ချိန်ထိုးကြည့်လိုက်တဲ့အချိန်ကအနိစ္စပဲလို့စူးစမ်းဆင်ခြင်းဆုံးဖြတ်ကြည့်တယ်ဒုက္ခပဲလို့စူးစမ်းဆင်ခြင်းဆုံးဖြတ်ကြည့်တယ်အနတ္တပဲလို့စူးစမ်းဆင်ခြင်းဆုံး
ဟောအယံရွတ်ဆောင်ပေးနေတယ်နော်သင်္ခါရလဟောဥပါဒဟံဒီသင်္ခါရသင်္ခါရတရားတို့ဒီလဟောလင်းလင်းမြန်မြန်ဥပါဒဟံဒီအဋ္ဌိညာနဲ့ထင်ရွတ်လာကြလေကုန်ဤသင်္ခါရတရားဒီကသိပြီလင်းလင်းမြန်မြန်ဤညာနဲ့မှာထင်လာတယ်ညာနေညာဒီတိတ်ခေထမြတ်လာတော့ဝဟံဒီရွတ်ဆောင်ရွတ်ပေးနိုင်ခဲ့သည်ရှိတော့ သင်္ခါရေတုသင်္ခါရတရားတို့သည်လဟုံးလင်းလင်းမြန်မြန်ဥပါဒံဒီသို့ထင်လာကြကုန်သည်ရှိသောဥပါဒံဝသင်္ခါရတရားတို့၏ဖြစ်မှုကိုလကောင်းထိတိန်ဝသင်္ခါရတရားတို့၏တည်မှုကိုလကောင်းပောတံဝဥပါဒိနကပောဒကိုလကောင်းနမိတံဝသင်္ခါရနမိကိုလကောင်းနတံပပုနနိမိတံဝနိမိကိုလကောင်းနတံပတံပပုနအတိမမိလက်ရွယ်မမိနိုင်တော့ဘေး လိုက်လို့မမိဖြစ်သွားပြီတဲ့လိုက်မမိဘူးဆိုတာကဉာဏ်တွေကတိတ်ထက်လာတယ်ဉာဏ်တွေကတိတ်ထက်လာတဲ့အတွေ့ထိုယောဂီပုဂ္ဂိုလ်မှတဏ္ဍာမှာသူကဒီသင်္ခါရတရားတွေရဲ့အဖြစ်ကိုလည်းသူကသိနှလုံးမသွင်းဘူးနှလုံးမသွင်းတဲ့အတွေ့အကြောင်သူကဘာဖြစ်လာလဲ နှလုံးမသွင်းမှုဆိုတာနဲ့ပတ်သက်လို့ထေဂရမကတော့နှလုံးမသွင်းမှုလို့တော့အတိအကျဖော်ပြထားတာမရှိဘူးเนาะညံထက်လာတယ်လို့တော့ပြောတယ်ဒါပြင်တဲ့ဒီကံကျေတော့ကဒီနေရာမှာသူကနည်းနည်းလေးသူကထပ်ဖွင့်ထားတယ်เนาะသင်္ခါရေတုပနာဥရိယဘယဝသေးတလောလောဥပါဒံဒီတု
Udiya dadanesa obada wado wina dodi yawa dewa. Waya dadanan dada neba. Dada nebida wada di waye e. Waye e wada abogadamana haro manadi garo bode di dena obada de mose dawa waya me waraba nyana obezadi. Sadiwe ilo kwenta. Pabiole. Tidengaradiadiga, pimu biamui azami, Udiya via dawa azami goga.နှလုံးသွင်းလာလိုက်တာနောက်ဆုံးသင်္ကာရတရားတွေကသိပြီလင်းလင်းမြန်းမြန်းကြီးထင်လာတယ်ထင်လာတဲ့အချိန်ခါမှာဥဒယဖြစ်မှုကိုရှုနေခြင်းဒီပါဖြစ်တယ်ဥပါဒဝတ္တဝိနာတော်ဖြစ်မှုရှိနေတဲ့တရားတွေမှာပြည့်စုံမှုရှိနေတယ်ဆိုတဲ့ဒီလိုဝရတဘောကိုမြင်ဖို့ရန်အတွက်ဒါဖြစ်မှုကိုရှုနေတာဖြစ်တယ်ပြတ်သွားမှုကိုမြင်ခြင်းလို့ဖြစ်ကိုစပြီးရှုတာဖြစ်တာရဲ့ပြတ်တာရဲ့ဒီနှစ်ခုကိုပ
ဖြစ်ပြီးတော့မဟုတ်ဘူးဆိုလိုတာကဖြစ်ပြီးတဲ့နဲ့ပြည့်တဲ့စကားကိုမြင်အောင်နှလုံးသွင်းပြီးရှုနေတာဖြစ်တယ်အဲ့ဒီလိုနှလုံးသွင်းပြီးရှုတာတဲ့အတွက်ဒီလိုနှလုံးသွင်းပြီးရှုနေတဲ့ဉာဏ်ကဘာဖြစ်လဲနေပြီးတော့ဝဟတ်တာညင်ွယ်မှုကိုရွတ်ဆောင်ပြီးမယ်ဘုနကဝဟန်တရားနော်သင်္ခါရတရားတွေဒီလင်းမြန်မြန်ကြီးထင်တာတော့ဉာဏ်ကတိတ်ထက်လာပြီဆိုလို့ရှိရင်ညင်ွယ်မှုတွေကိ
ကျင့်ခြင်းမြင်မြင်ကြီးဖြစ်မှုပြတ်မှုကိုမြင်နေတဲ့တော့ဘုအပြတ်ကိုမြင်နေတဲ့ဉာဏ်ကရွတ်ဆောင်ပြီးမှဖြစ်တယ်။ဒါကြောင့်ဒီဉာဏ်ကပဲဒီညီဝဲမှုကိုရွတ်ဆောင်ပြီးမှဖြစ်လို့ဘုနကဝဟတိဆိုပြီးအထက်ကရကပွင့်ထားနော်။အဲဒီလိုရွတ်ဆောင်ပြီးလိုက်တဲ့အချိန်ကမှနောက်ဆုံးယောဂီပုဂ္ဂိုလ်ရဲ့အဘောဂသမဏဟာရမနတိကရောဘောဓတိ ပြတ်မှုမှန်တယ်လို့ယောဂီပုဂ္ဂိုလ်ရဲ့အဘောဂသမဏဟာရနှလုံးသွင်းမှုစိတ်ကိုရှေ့ရှုကတ်ဆောင်မှုဖြစ်နေတယ်မနတိကာရနှလုံးသွင်းမှုဖြစ်နေတယ်ဒီတော့မိမိရဲ့နှလုံးသွင်းလေးပဲအဖြစ်ကိုကလွတ်လိုက်တယ်သိဉာဏ်လာပြီဆိုလို့ရှိရင်ဖြစ်မှုကိုလွတ်လိုက်လွတ်ပြီးတော့အပြတ်တဲ့ကိုပဲသွားပြီးနှလုံးသွင်းတယ်ဒါပြောတာနော်မိမိရဲ့အဘောဂသမဏဟာရအဘောဂကစိတ်ထဲမှာရှိနေတဲ့နှလုံးတ
ကျင်းနေတာကအတူတူပဲစလုံးနေထပ်ပြီးတော့ရှင်းနေတာကအဓိပ္ပာယ်ပေါ်တဲ့ဘောအောင်ရှင်းပေးနေတာပဲနော်ကြည့်တော့အပြက်ကိုသာလျှင်အဖြစ်ကိုလှုပ်ပြီးတော့အပြက်ကိုတက်တက်ကိုသွားပြီးနှလုံးသွင်းလိုက်ဘာဖြစ်လို့လဲသိမြန်လာလို့သိမြန်လာလို့သိမမြန်နေပဲနဲ့အဖြစ်ကိုလှုပ်ပြီးအပြက်ကိုသွားနှလုံးသွင်းမယ်ဆိုရင်တော့ဖြစ်မှုကတွေ့နေဥပါပဲသိမြန်မှသာလျှင်သူကနှလုံးသွင်းလို့ရနော်အဲ့ဒီတ
အပြက်ကိုသားလေအာယုံယူပြီးတော့ညာနာဥပ္ပဒိညာနေကဖြစ်လာတယ်ဒါအပြက်ကိုရှုတယ်ညာမယ်နော်အဲ့ဒီခါမှသူကဥပါဒဖြစ်မှုကိုလည်းမမီတော့ဘူးညာကလိုက်လို့နောက်တစ်ခုထိတိဒီနေတဲ့ထီကာလကိုလည်းညာကကြည့်လို့မမီတော့ဘူးသိညာလုံးလို့မမီတော့ဘူးမမီရန်ကဘာဖြစ်လို့ကိုကနှလုံးမသွင်းတာအဓိကနော်ဒါပြောချင်တာမူလပြည်တဲ့ထားတာကနှလုံးမသွင်းတာနော် နောက်တစ်ခုအဲ့ဒီမှာဘောဓဥပါဒိနေကဘောဓဆိုပြီးတော့ဝိသုဏိမမဟာဒီကဒုတိယတော့ဇာမေနလေးရ339မှာဖွင့်ထားပါတယ်နော်ဘောဓဏ်ဒီဥပါဒိနေကဘောဓံဆိုပြီးဒီလိုဖွင့်ထားတယ်အဲ့ဒီဥပါဒိနေကဘောဓဆိုတဲ့ဖြစ်မှုကိုလည်းမမြင်တော့ဘူးဘာလဲပြီးတော့မှထပ်ရှင်းပြနိမိတ်တန်ဒီသင်္ခါရနိမိတ္တံဆိုပြီးတော့သူကဒီလိုလည်းဖွင့်ထားပြန်တယ်ဒီတော့ဒီနိမိတ္တကသင်္ခါရနိမိတ်ဆိုတာတွေကဘာပ
never my user leading to only shoot twitter. Shoot twitter, the bangling goes in an attachment, Joba. He bangle nalle, Jane, within a tandem, the grand Buddha Jima, Bobby Nalle. He Uba Dinaga, Boda Draga. A Jodia in Tinsham Chi, a Jodia people, a bangle, Uba Dinaga, Boda, Covare. A two of you, we said in Uba Dagara Gansari, a Jodia in Tinsham Pillow, Yogi Nandi, Tinsham Pibboni, Pibongo, shoot it, a bangle. อุบาทีเนกะโพธะอะขอดิรออจองเตยทินชาภิโลอโจเตยทินชาภิบงโกละโกกะณะลงมาต้วนท่อบะผิดโลเลคุณะกะอุริยะภิอะเจชุบานิอะทิบะพุพพุจีอองโกะณะลงต้วนทาณะลงต้วนทาได้อะตั่วดิใบมาอะเป็ดดิกะตึกอะก้องลาบิดิโลจีอจองโกจีไล่ทาเนอะเป็ดตั่วได้เป็ดตั่วได้อะตั่วอจองเตยอโจผิดนี่ได้อะใบโกอุบาทีเนกะตะบอเลญาณเนมา
မစင်းစားပြီးတော့ဘုမငုံပြီးတော့အကြောင်းကြောင့်အကျိုးဖြစ်တာလေကြည့်မယ်လို့ယုံကြည်တယ်အကြောင်းကြည့်လိုက်တဲ့အဝိဇ္ဇာကြည့်လိုက်တဲ့အဝိဇ္ဇာကပြတ်သွားတယ်သင်္ခါရကြည့်လိုက်လေသင်္ခါရပြတ်တယ်တဏှာဥပါဒဏ်နဲ့ကြည့်လိုက်လေပြတ်တယ်သင်္ခါရကံနဲ့ကြည့်လိုက်လေပြတ်တယ်ကြည့်လိုက်တဲ့ပြတ်သွားတယ်ဒီဘက်ကအဝိဇ္ဇာတဏှာဥပါဒဏ်သင်္ခါရကံကြောင့်ဖြစ်ရမယ်ယုတ်တည်ကြ
ဒီဘုဒ္ဓယူဆတဲ့ဗတ္တပြီးတော့ပုံစံတော့အမျိုးမျိုးပြောကြပါတယ်အဋ္ဌိကအဋ္ဌိကအပြင်ဥပါဒိနေကဗုဒ္ဓဆိုတာအဋ္ဌိကအဋ္ဌိကဆရာတော်ကလည်းဖွင့်ထားတယ်ဒီဖွင့်ထားတာကိုဥပါဒိနေကဗုဒ္ဓလို့ဒီလောက်ကြီးကြီးလေးဖွင့်ထားတာကိုဘာဖြစ်လို့ဒီနေရာမှာကြီးကြီးဖွင့်နေရလဲလို့မေးရင်တော့အထာသန္တိအထက်ကရာမှာစာမျက်နှာဘောင်များစွာဒီဥပါဒိနေကဗုဒ္ဓနဲ့အနုပါဒိနေကဗုဒ္
ليجت اوبادايا كيديا بودايا نميدايا دي ليجت غنلو دلو ميارو بوسو بي فونتا اوبادايا كيديا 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 فنهاري نيمي دان دي تنكارا نيمي دان يان تنكارا نا تموها دي غنا ودينا تا كيسا بريت بيسيدا دايازا تا ويكانا ويا اوباتانا تان تنكارا نيمي دان سو بي دي لو فنهار يلو بحاب يودن لو مين تموها دي غنا ودينا تموها غنا ساديو يأسوافين تنكارا دياريا كيو دمدا شي تموها غنا كيسا غنا عرامنا غنا تموها غنا تانري غنا كيزاغنا عرمنا غنا دي باي ما هرا تاندي غنا غا تاي ملو رو بيو بيدا بشين دي توا تنخرا دي ياري غا ابيع فيبيع غولي كانت فاك خلا بي بشين دي تاندي غنا غا بيو ني بي فوكو جي ني بي نو تا جا دي ياما تموا غنا غا نيسا بيو ري تموا غنا يه كيزاغنا يه عرمنا غنا غنا بنميو لن توميو ايضا نانيا بيبي يونيا بيبي تموا خوري ابان اسو اوسو انيني دا فيو دمدا سي دي تلوني في ني ني سوان မရှိဘူးမရှိတဲ့အတွက်ဒီဘိမ့်မှာသမုဟကနာတွေကလည်းပြိုနေပြီကိစ္စကနာတွေကလည်းလက္ခဏာရသာပြစုပရပရထာနိအဖြစ်ကြည့်ချိထားတဲ့အတွက်ပြိုနေပြီအာရမဏကနာကလည်းရှုတဲ့ဉာဏ်နေမှာလည်းဒီဘိမ့်မှာအာရမဏကနာကပြိုနေပြီရှုတဲ့ဉာဏ်နေဘယ်ခါမှအာရမဏကနာစဖြိုခဲ့လဲလို့မေးရင်ဟိုအရုပတတ္တကအရှုနီးတဲ့ကဖြိုခဲ့ပါတယ်ယုတ်ဒီဉာဏ်နေသိသိစဉ်အပိုင်းမှာလည်းအထိုက်ပြဖြိုခဲ့အထောင်းက
ဒီစက္ကုကြီးကြီးကြီးရဲ့ပြင်မှုပြမှုတွေကိုကြီးပြီးအနိစ္စလို့ရှိတယ်အနိစ္စလို့သိတဲ့စိတ်ကလေးတွေကိုလည်းပြန်သိသိထားတယ်ဒုက္ခလို့ရှိရင်ဒုက္ခလို့သိတဲ့စိတ်ကလေးတွေအနတ္တလို့ရှိရင်အနတ္တလို့သိတဲ့စိတ်ကလေးတွေဟိုနမရူပပရိစ္ဆေဒညံပိုင်းမှာတဲ့ကသိသိဖို့ညွှန်ကြားပေးထားနော်ဒါကြောင့်အဲ့ဒီအပိုင်းတွေကခဏတွေကပြောထားလောက်တော့ပြောခဲ့ပြီးဖြစ်ပါတယ်ဒီတော့ဒီအပိုင်းမှာ
နောက်တစ်ခုသဂိဿပရိသေတတရားစမိမိတို့ရဲ့ဂိဿအပိုင်းချာလေးအလုံးပြိုနေတယ်ဂိဿကဏလေးပြိုသွားတယ်ပြိုသွားပြီးတော့သူကသဝေကဏဝိယဥပဌာနာဆိုပြီးတော့သူကဒီလိုပြောတယ်မန္တန်တရကြီးတဲ့အတုံးလိုက်အခက်လိုက်အနေနဲ့ထင်းနေတဲ့ထင်းမြင်မှုဆိုတဲ့သဘာဝတွေအလုံးပြိုခွဲသွားတယ်သဝေကဆိုတာကပရမတ်နေမှာဒီအပိုင်းရောက်ရင်ပေါ့နော်အလေးဆုံးအတုံးအခက်ဒီပါလေ ยุคมาแล้วยุคละก็นำมาแล้วนังกละก็ดีใบมาดีใบมาเนาะอะเทศอดงค์แค่นี้นี่ว่าอสอกงลงดีมาปิ้วทัวร์อะเทศอดงค์แค่นี้นี่ก็ปิ้วทัวร์ได้ด้วยที่ปรมัตติยะนี่มาดาหังปรมัตติเป็นที่อ๋ออมอตาลีนี่สิไอ้อมอตาลีนี่มาอะเทศอภเวสีขึ้นนี่แหละกละยุคใบมายุคละนำใบมานังกละ အဲ့ဒီကလကလေးတွေဒီအတုံးခဲပဲအဲ့ဒီအတုံးခဲတွေကိုဒီနေရာမှာသင်္ခါရနမိတ်လို့ပြောလို့ရင်ဖြစ်တယ်ဆိုပြီးဒီကဆရာတော်ကအရှင်းထားတယ်နော်နိမိတ်တန်တိသင်္ခါရနမိတ်တယံသင်္ခါရနံသမုဟာဒီကနဝေဒိနာသဂိဿပရိသေဒတာယသသဝေကနဝိယဥပါဌာနံတံသင်္ခါရနိမိတ်တံအဲ့ဒီသင်္ခါရနမိတ်ကိုလည်းဒီနေရာမှာနှလုံးမသွင်းတော့ဒီတော့
Yolo Yiliga, Uzino. Brahma go shoot at Bama, Yogala go Brahma, Yam. Yogala mean be the Kama, Yogala Takwenema, Yoprama, Sang. Kalaman Yen Devu Toba go the Brahma Sang or shoot up with Lobama, Malu. Nagala go Brahma, Yam, eh? Nagala Clinico, the Lodi Kojati, you have been shoot, Nambrahma Sang. Nagala go Mammy Buddha, Yogi Bogo, Nambrahma Sang or shoot Yabama, Mayan. Taja, Nigala Clidi. Yogala Nangala Clidi, then Karadialo, Dibuya, and Madali Pit. Any Madavid in a good. The Yogala Nangala Clidi Boba, Diniama, then Kara Namai Kovar. Any then Kara Namai Diddy, Dibagan Yang Bangma, Alum Piopare, Yogala di Piopare, Nagala di Piopare, Pajane, Yoda Voda de Nanda Voda de Bejane, Brahman Sidewai Tazwa. She by no one, no, the Brahman de Gomesayula, may surely name Yogala de Lashi. Masulai Nandi, the Yogla, let a show where she done the law, she. Taquel, Paramasa on Taquella, named the Yogla delay, she done the law, she. Tamaquella named the Yogla delay, she done the law, she. Papillo. Yanolo, Yanolo, no? The Goloma, Yokanadialo, got a Uba TV, and then Timu Dimu, Yamu, and Grandma. Gained to Vinny, the Yogago, Yanet. Changilo, Chiyam, swimming boat, Tony Mada, to say that kind of she may look pure. London and the Brahmanu Yogan of Ginger Yogala among Livon, the day Dagan, the Honda Moma Goga Yubramadi Yaza, no? Another Sheku, she met the show Gogu Sagushi. I didn't know she needed the Yodiadi Hang, Kalabonga, the day Dagan of the Yidolo Neva Oma, Madame. The long Yabia needed Yogala Dama. Brahmago, say all she by Mara, Kono Machu, and the Papilule. Lawanga Barmina Yaga, the Zed Lila, Shulu Yat. Tiba Yoda Kajaro, a Golo Shulu Yalu Lagra, who Yaniga, they tell her at the Yubladi Alo, Dakavida Lulu, she needed. Kaladi, Madrid Oven, Yodobo Oboma, Yanga, Saibi, Jaguar. Tira good, Soja Brother, Namuna, Pony dear Holly, Yogi dear Holly, and Dango Santa. Dear Holly and Dango Jani, Bima Adam Hu. ที่อาหารเนี่ยอันนั้นก็ได้ในโลกนี้ล่ะดีทําไม่ได้ไอ้ปုံซ่าอันใดมั้ยญาณก็ปรมัตถ์ก็ได้ใส่ไปแต่อันในโลกนี้ล่ะดียกละดิไม่ใช่หรอกหลุดออกหมดหญาณก็ตัวไม่ตื่นหรอกตื่นนี่ล่ะก็ยุทธบทได้นันทบทได้ดีกละก็ไม่ตื่นหรอกยุทธบทได้ประมาณนั้นญาณก็ตัวใส่ถ้าไปแม้ลูกมิมิก็ไม่ได้ก็ไม่ได้จริงตัวอย่างบางส่วนชงก็ไม่ชื่อว่าไม่เป็นผิดตัวไปยิมิตอดองตะคู่ที่จองไว้ตะคู่ไปสั่นจีว่ายกละบ่าวแน่มะล่ะไม่
ကိုယ်ကလည်းမရှိတော့တော့ဘောဟုရှိတယ်ရှိမင်းနဲ့ကိုယ်ကနှလုံးမသွင်းဘူးညံကပရမဘောမှာပဲစူးစိုက်ပြီးဖြတ်ထားလိုက်တဲ့အတွက်ပရမတ္တတွေပဲသိနေပြီလို့ဒီလိုပြောလို့ရတဲ့ပဲเนาะဒါကြောင့်အဲ့ဒီအချိန်ခါမှာဘာဖြစ်လာလဲညာနေညာဒီဒိဋ္ဌိထက်မြက်လာတော့ဟန်တဲ့ညီငွေမှုကိုရွှေဆောင်ရပေးနိုင်လာတော့သင်္ခါရေတုသင်္ခါရတရားတို့ဤဖြစ်မှုကိုလည်းကောင်းထိတိဝသင်္ခါရတရားတို့ရ ဥပါဒံဝသင်္ခါရတရားတို့ဤဖြစ်မှုကိုလည်းကောင်းဘုံတံဝါအကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျွတ်သင်္ခါရတရားတို့ဤဖြစ်မှုကိုခေါ်ဆိုအပ်သောဗုဒ္ဓကိုလည်းကောင်းမိမိတံဝါယောဂလနံကလစတဲ့သင်္ခါရနမိတ်ကိုလည်းကောင်းနတံဘာဘုနာတိလိုက်၍မမိနိုင်တော့ဘေးဉာဏ်ကမလိုက်နိုင်တော့နော်လိုက်မမိတဲ့အတွက်ဘာပေါ်မှာဉာဏ်ကတည်နေလဲ ခရယဝေယဗေဒနိရောဓေယေဝကုံမှုပြမှုပြိုးမှုချုံမှုသဘောအပေါ်၌တာလျင်တတိတတိသီတံဒိဋ္ဌိကောင်းစွာတည်၍နေပေ၏ခရကုံကုံနိတဲ့သဘောဝေယပြည့်ပြည့်နေတဲ့သဘောဗေဒပြိုးပြိုးနေတဲ့သဘောနိရောဓချုပ်ချုပ်သွားတဲ့သဘောဘယ်နှချက်လဲ၄ချက်ခရယေဝေယေဗေဒယေနိရောဓယေအဲ့ဒီ၄ချက်မှန်တာလျင်တတိကကောင်းစွာတည်နေတယ်အဲ့ဒီလိုတည်နေပြီဆိုလို့ရှိရင်ဘာဖြစ်လဲ
Tada, you always say, you know, Madikaraga, Dani Rosadi, Badada, Ida, the main time, Pinganu Badanan, Pinganu Badanana, but we Badanana, obesity. Think about it, Dilo Jibido, Dilo Chonida, Velo, Dilo Shunid, Ninid, Yoga was a Boko, Tanama, Diniama, Pinganu Badana, Mizida, we Badanana, Polavi, Pinganu, Pinganya, Saint Robido, Sulubari, Hodomola. I love Bengania, Savis Logan, leaving a new brother, Nyan Bangma. Did you dare yet? You have yet needed the Wago, I owe you Vido Paluam, eh? To Anisa, she was Anisa, Kriadina. You have yet daughter of the Wog, Gong Gong daughter of the Wog, Yog Yog daughter of the Wog, Cho Cho daughter of the Wog. Cho the Dragon, Kaniga, Niroda, no? Every yet needed the body go, I owe you Vido Paluam, eh? Anisa, she was Anisa, Kriadina. Not a good dog, huh? Payatina. You needed at the Cholam Bergone, and let the boat Gamba Piat, the Nia, but the Gamba, the Nia, Mamata, who were Gilly of Juni, the Divagil of Juni, Guyan, and Yan Gilly of Juni, as a name of Babila, Chowla. Chowla, Hore. Chowla, you need a go at Miranji. Any little genie, the little bit, with a look. Tinia, the Karadiari, a beard that the Gonyan could be shoot. Shoot like that, a dread. Nyaniga Gunaga appeared the Gobe Ayama Kadwabi. No? Kadwabi Rajinkajara, not the same to go Paluadre. Appeared the Nerego Nyanga Kudwabi solution, Pasile Nyandinza, Nyaninza, Ubobi, Wibadadi, Widodim. And take a duty at the Samina Nyakana said next year. No? Dina who bora na nyaniza nyaniza ubobi wibadali nyada nyana teya namyolongo ba wibadana shuba asubi shishi atakara siyari ka nyonja thare ajang duga tisin dima kwenta dito udino nyada surangaro wibadana nyampin didin didayde wibadana nyaya asyu aghan ayonigo nyada lukho baare ali nyada riga baare khanangawa ayana sanaba darita shiba chongchuse prisa tamuba tabodhiya riga Eri Nyana Nyada Amiya need a weather as you can Ione Gole and Lisa Duga and that like nice don't and be shubia. Nyana Amiya Shu need it, Nyangole, Lisa Duga and that like nice don't and be shubiva Dido. Shugwe and in a beyond yog de shooting yog de lev yet and Lisa shoot and yan lev yet and Lisa. You did you, you did live yet, Toka, shoot and yell yet, Toka. You did you, you did live yet, and another shoot and yell yet, and that's even to shoot a mob. Toto, and these are the shooting and young, and these are the shooting and Toka, and shooting and another shooting. Toka, the shooting and young, and these are the shooting and Toka, and shooting and another shooting body. Another shooting and young, and these are gone, and these are the shooting and Toka, the shooting and another shooting body, and I got a set you up. ဒီတော့ ဒီနေရာမှာ ညာနဲ့ ရှုတဲ့ ညာ ဆိုတာက ဘာ ပြောထားလဲ လို့ မေးရင် ဧကတ္တ ဤ အဖြစ် ညာ ကို ပြဏ္ဏထ ပြောတာပါ ညာ ဥဆောင် နေတဲ့ စိတ် စိတ်တွေ တွေ ရှု အောင် ဒီ စိတ် စိတ်တွေ တို့ မြည်ဒီမှာ ဘယ်လို အနေ အဖြစ် ဖြစ်လဲ ဝီထိ လို့ ခေါ်တဲ့ စိတ်တ နေရာမှာ သဘော တရား အတိုင်း ဝီထိ ခေါ်တဲ့ စိတ် အစဉ် အတိုင်း သာ ဖြစ်တယ် တလုံး နဲ့ ဖြစ် နိုင်တဲ့ ဆွမ်း အား မရှိ ဘူး ဒီ ဝီထိ က ဘာ ဝီထိ လဲ လို့ မေးရင် မနော ဒွါရ ဝီထိ ပဲ နော် Manodora with the yellow, may you know, deep by my Manodora was a Zocona Jay, so need it. Come on, was that Manodora got with him. Say the same even. Come on, Manodora with him, my lady got with one and Yango, who did tell it at the Duga a gong of soup, no? A gong of soup, my divine, my triangle, but a while we were never young like the triomajaro, so the teacher she knew. No? Tanja, deep by my. Manodara was done so funny. Any zodi, the good goodos in it, and to be on my swing, quite be going up by zodi, eh? Mahakudu zodi, no? We better not saw a young Diego Goyan Pagoga, eh? Mahakudu zoga. And you know, Manodara was done so funny to the Mahakudu zodi is in the pinch, eh? Shooting Yama. And you know, any shooting Yangola Biambi, at least I do got another, can shoot up. You know, you didn't shoot your love yet. And they said, shoot and yell, and they said, shoot and yell, you're in a minute. I was just talking again. No, any man to go follow up, eh? Mandy gonna view up, eh? Tomuha gonna view up, eh? Kisa gonna view up. Mandy gonna draga, ega minute. I was an ega Brahmazo, ega Dudiaza, ega Dadiaza, ega Drudazo,
Ega Bismazo, Ega Sadazo, Ega Dadamazo, Sadi, Delosi, Delosi, Yana, Quajasi, Javi, Mimaswe, Nanigana, Pure. Delosi, Delosi, Male, Ega Fada, Ega, Ega, Ediz, Ega Fada, Ega, Wurna, Ega, Dina, Ega, Dina, Sadi, Delosi, Delosi, Quajasi, Javi, Mimaswe, the Muagana, Pure. Taka, any alone, alone, Male, Fada Male, do Sanya Lunga Giza, Wurna Male, Sanya Lunga Giza, Sadi. သစ္စာတိတ်တည်းရဲ့ဆញ្ញာဆញ្ញာလုံငန်းကိစ္စလေးတွေကိုခွဲခြားသိပြပြီးမြင်မယ်ဆိုလို့ရှိရင်ကိစ္စကဏပြောတယ်။နန္ဒီကဏသမုဟကဏကိစ္စကဏကဏဘယ်နှမျိုးပြောရမလဲ၃မျိုး။ရှုနေတဲ့ညာဘက်မှာလဲကဏ၃မျိုးပြောရမယ်။အရှုကဏန္တရားတွေဘက်မှာလဲကဏ၃မျိုးပဲပြောရမယ်။ရုပ်ဘက်မှာလဲကဏ၃အရှုကဏရုပ်ဘက်မှာလဲကဏ၃မျိုးပြောရမယ်။ဒါပေမဲ့ရှုနေတဲ့ညာဘက်မှာရှိနေတဲ့ကဏ၃မျိ
အာယုံယူတတ်တဲ့တရားတွေမှာလည်းအာရမဏခဏရှိတဲ့အကြောင်းဝိသုဒ္ဓိမဂ္ဂမဟာဒီကကလည်းဖွင့်ထားပါနော်ဒါကြောင့်ဘုရားတို့ယုတ်တယ်ရှုရင်ယုတ်လည်းပြအနေစရှုရညာလည်းပြအနေစနာနေရှုနာလည်းပြအနေစရှုရညာလည်းပြအနေစအဲ့ဒီအပိုင်းမှာလည်းမိမိတို့ကယုံနာနှစ်ပါးအနေနဲ့ပုံရှုလို့ရှုလို့ဘုကောင်းရင်ယုံနာနှစ်ပါးအနေနဲ့လာရှုပါပါ ชุ่นได้มากองมูขันธ์5บานี้เนี่ยชุ่มมาปู่กองเองเนี่ยขันธ์5บานี้เนี่ยแหละชุ่มให้มาเลยนี่ไฉ่ดิโลด่าတော့ชุ่มให้เลยไอ้หลอชุ่มเนี่ยอไผมาอิสัตตะปริฏฐะตะเลสีชุ่มอ่ะอิสัตตะมายุติชุ่มแล้วปริฏฐะมายุติชุ่มแล้วอิสัตตะมานันทยาติชุ่มแล้วปริฏฐะมานันทยาติชุ่มแล้วปุญญาจะละโลตั่ละไปซะแล้วชินก็บ่ลงนะโหอติอนาคตก็นี่ผู่พี่တော့เนาะโกชุ่มถ้าแล้วอติอารมณ์อัสสะสะก็นี่ปริฏฐานิกะนี่พี่แล้วสุติเตยอยุติบ่เน
အဲ့ဒီလိုအဲ့ဒီလိုရှုလိုက်လို့အပြည့်တွေကတိတ်အားကောင်းလာပြီအတိတ်နာကအားကောင်းလာပြီဆိုလို့ရှိရင်တော့မိမိတို့ဘက်ကထားရမယ့်စိတ်ထားတွေကတော့ဘာလဲဒီရုပ်ဒီနံနေမှကျွတ်ပါစေလွတ်ပါစေဆိုတဲ့ဒီအာယုံလေးတော့ထားရမယ်ရုပ်နံနေကလွတ်မြောက်ခြင်းနဲ့စိတ်ထားတွေရှိရမယ်ရုပ်နံနေကလွတ်မြောက်ခြင်းနဲ့စိတ်ထားတွေမရှိဘူးဆိုလို့ရှိရင်တော့လွတ်ဖို့မြောက်ဖို့တိတ်တော့မလွယ်လာဘူးเนาะဒါကြောင့်ဦးဇင်း
Yanika, they tell the solution that the center be Balua. John Joseph, Brisa, the Mugwan, Voyari, objected at me on Kashua. Tibai Mangara was in a Bismanima, Uriavia, and Jabai Mapuji on shooter, but Hamani will be on shooting for count. But Hamanima was in a Wiza P. Jinja, Denkara P. Wiza Lempibia, Nisa, Denkara Lempibia, Nisa, Saturday, who some other than Yambain, Uriavia, Yambain over sugar. Good even your love is looking at Wanaga. Wiza P. Jinja, Denkara P. So that Uba Dinaga, Bodago, Yanga, Lilo, Mamiro, who pitted a drip. A job and Joe Mazana, no? Mazavane. Where they might wear Wiza Picket is like Bohago, shoot her and a puffo genie, Nalani, no? Taja, Wiza D. Levia, shooting Yalevia, Wiza Levia, shooting Yalevia, and Isa. Wiza Levia, and Isa, shooting Yalevia, and Isa. Denkara Levia, and Isa, shooting Yalevia, and Isa. Winnie Levia, and Isa, shooting Yalevia, and Isa, that is a prison mover in Gayati, who bought it called sugar. That is Ramranaga, and Isa, we but not sugar, and Tema, Tema Tau. That is Ramrana, and Mia, and Ubabadi Bogaro, we but not sugar machine, and Tetar, no? Bawama, Gama Boa, Ubabadi Boa, you look no cook quite higher, and we but not sugar, and two you will be quenya, no? Tito Eddie. Zadiga Kimugo, Jura, Ubabadi Boa, Amiya, Kanangavari, Kimugo Zadi, Timugo Zarajamugo, Branalo, Korao. Tito D. Zadi Govet have you previous unil of Pioma. Machino, this rag over Pibia Tabi, Timu Tigala go over Pibia Tasulola, Machino, Yamu Marana, Pengola, Tabi Pibia Sunilo, Machino, Machino, Machuta, no? Tabi, that is Zadi Ramrana, Draga, the Niagin, the Golago, Ubabadi Boa, Amiade, Kanangavaru, Zadi, Ramrana, Taja, Eddie Ubabadi Boa, Amiade, Kanangavaguro. Abjad, the Ayo Yubiro, Lady Bama Shooting Bar, no? You know,
ရှုတဲ့ညံမှာထည့်ပြီးရှုရအဲ့လိုရှုတဲ့အချိန်ကမှာဟောအတိတ်ကနေပြောပြီးတော့အနာကဆုံးသည့်အတိတ်ကိုအကြောင်းကျိုးသိသိစဉ်ခါကရှုထားတဲ့ပုံစံအတိုင်းပဲနော်ဝိဇာလည်းပြအနေစာရှုတဲ့ညံလည်းပြအနေစာသင်္ခါရလည်းပြအနေစာရှုတဲ့ညံလည်းပြအနေစာဝိညာဉ်လည်းပြအနေစာရှုတဲ့ညံလည်းပြအနေစာစသဖြင့်ပေါ့အောင်သာရှုထားပြီးတော့နော် ကျောက်လန့်တဲ့ဉာဏ်တစ်ခုပေါ်လာတယ်အတိတ်သင်္ခါရတရားတွေအပေါ်၌ဘာဖြစ်လာလဲဉာဏ်တွေကသိထက်လာတဲ့အတွက်ဒီသင်္ခါရတရားတွေအပေါ်၌ဘာဖြစ်လဲအတိတသင်္ခါရနိရောဓပစ္စုပန်နိရောဓသတိအနာဂတနိဗ္ဗာန်တနကသင်္ခါရဘိအေဝမေဝနိရောဓသိသံတိတိပတ္တတောအတ္တသမိဌာနိဘယတုပဋ္ဌာနာညာနာနာမဥပိစတိကျောက်လန့်တဲ့ဉာဏ်တစ်ခုပေါ်လာတယ်အတိတ်သင်္ခါရတရားတွေကြည့်လိုက်တော့လဲပြည့်နေ ချုပ်သွားပြီးစုပန်ကြည့်လိုက်တော့လဲချုပ်နေတယ်နောက်အနာကလှမ်းကြည့်လိုက်တော့လဲချုပ်ကုန်တယ်ကြည့်လိုက်ဘယ်ကြည့်လိုက်ကြည့်လိုက်အတိတ်ကြည့်လိုက်ကြည့်လိုက်ပြစုပန်ကြည့်လိုက်ကြည့်လိုက်အနာကကြည့်လိုက်ကြည့်လိုက်သင်္ခါရတရားတွေအကုန်လုံးချုပ်နေပြည့်နေတဲ့သဘောကိုသာညာနဲ့တွေ့နေတဲ့အတွက်ဘာဖြစ်လာလဲဒီသင်္ခါရတရားတွေအပေါ်မှာကြောက်ရွံ့လာတဲ့သဘောပေါ်လာတယ်ညာကကြောက်တတ်သလားလို့ဒီ
ဒီမှာပြလိုက်တာဦးဇင်းတို့တတ္တဝရီမြို့ရွာတွေကိုအန္တရာယ်ပေးနေတဲ့ပုဂ္ဂိုလ်တူအမြင်ဒီတတ္တဝဟာအမတန်သူတော်ကောင်းဘက်ကကြည့်ပေါ့ဟောဒီတတ္တဝဟာမကောင်းတဲ့တဲ့ကိုအမတန်ကြောက်မှုဘက်ကောင်းတဲ့တတ္တဝတွေပဲဆိုပြီးဒီလိုအာယုံယူမိတယ်လို့ပဲနော်ဘူးလဲဒီတိုင်းပဲဒီသင်္ခါရတရားတွေကအတိတ်ကသင်္ခါရတရားကြည့်လိုက်လေပြည့်နေပြီပြစ္ဆုတ်ပန်သင်္ခါရတရားတွေကြည့်လိုက်လေပြည
ဒီဘဝဉာဏ်လေးပေါ်လာတယ်နော်အဲဒီလိုပေါ်လို့ဒီဗျာညာအောင်မြင်လာပြီဆိုလို့ရှိရင်တော့ရှေ့တစ်စင့်တက်ရှေ့တစ်စင့်တက်လို့ရှိရင်ဘာဖြစ်မလဲအာဒီနောဒီယုတ်တည်နန်းနေရဲ့ဒီသင်္ခါရတရားတွေအကြောင်းတရားအကျိုးတရားတွေရဲ့အပြည့်တည့်ကိုမြင်လာပြီဟုတ်တယ်မလားဘယ်သင်္ခါရတရားကြီးကြီးဒီအနိစ္စဒုက္ခဝိပရိနာမခေါ်တဲ့ဖောက်ပြန်ပြည့်စုံနေတဲ့သဘောဝတွေပါရှိတယ်အနိစ္စဒုက္ခအဝ
အဲ့တော့အနိစ္စဒုက္ခအနတ္တဆိုတာဒီအပြည့်တွေကိုလာတွင်နေကြီးမြင်လာတယ်ဒီတော့အဲ့လိုမြင်လာပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်တန်တာမှာဘာဖြစ်လာလဲအာဒီနဝ